အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြောက်တက်ဆက်ပေးမှာတော့ဂမ်မီယာငွေခေါ်ကြောက်ခဲလေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တွေငွေခေါ်လက်ခေါ်အဲ့ခေါ်စီတဲ့အစွမ်းထက်တဲ့ဂမ်မီယာကြောက်ခဲလေးပဲဖြစ်ပါတယ်ခင်ဗျာလုံပုံလုံးကြီးအရင်ကလွယ်ကူလာပါတယ်ထပ်ပြီးတော့တောင်းထားတဲ့ညီငယ်လေးတို့အတွက်မြောက်တက်ဆက်ပေးနေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲပေါ့နော်သုံးလွင်သုံးချလို့ရအောင်ကျွန်တော်ပြန်လည်းမြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဂမ်မီယာငွေခေါ်ကြောက်ခဲရဂမ်မြငွေခေါ်ကြောက်ခဲလေးကိုလှုပ်ဖို့အတွက်ကျွန်တော်တို့တွေတနင်္လာနေ့စလုပ်မယ်နော်တနင်္လာနေ့ရက်နေ့စလုပ်မှာဖြစ်ပါတယ်တနင်္လာနေ့ကိုဒီလိုမျိုးကြောက်ခဲလေးတစ်ခဲရှာမယ်ကြောက်ခဲတော့တိတိလေးရတယ်ကြီးကြီးလေးရတယ်မင်းစီတို့အဆင်ပြေတာသုံးလို့ရဒီတဲ့ကြီးလေးရတယ်ဒီတဲ့သေးလို့မရတော့ဘူးနော်ဒီတဲ့ကြီးလို့ရသေးတယ်ကြီးကြီးသေးသေးကိစ္စမရှိပါဘူးအဲ့တော့ကျွန်တော်ဥပမာနဲ့ဒီကြောက်ခဲလေးပဲကျွန်တော်ဥပမာပြလိုက်မယ်နော်ဒီလိုအကြီးသုံးလဲရရယ်နော်တော့ကြီးလဲရရယ်နော်ကြီးလဲအဆင်ပြေပါတယ်ဗောနော်โอเคအဲ့တော့ဆိုလို့ရှိရင်ကျွန်တော်တို့တွေအဲโอเคရအောင်ဒီရနေ့ဥပမာပြပြမယ်နော်ဟိုကြောက်ခဲတော့တခဲပဲလုံမယ်နော်တခဲပဲလုံမယ်ဒါဆိုရင်ဒီရလေးကိုခဏဖေးပြလိုက်မယ်โอเคအဲ့ကြောက်တုံးလေးကိုတချို့ကလည်းဟိုဥပမာကန့်ကြီးပဲတောင်းနေကောက်လာတာမျိုးလို့ရှိရယ်တချို့ကလည်းအိမ်ဆောက်တဲ့နေရာတွေမှာကြောက်ဆက်တခဲလောင်းနေရှိအဲ့လိုမျိုးနေမှာကောက်လဲရတယ်အဲ့မို့ကိုအိမ်ရှိမှရှိတယ်ကိုအိမ်ရှိမြောင်းနေမှနိုင်မယ်ဘယ်နဲ့ရရပါအဓိကအဲ့လိုမျိုးကြောက်စစ်လက်ခဲလေးဖြင်းရပါပြီဟုတ်ကဲ့အဲ့လိုကြောက်စစ်လက်ခဲရလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့တွေရေကိုတေချာလေးပြောင်းနေအောင်ဆေးမယ်နော်ရေကိုတေချာလေးပြောင်းနေအောင်ဆေးမယ်ရေကိုတေချာလေးပြောင်းနေအောင်ဆေးမယ်ဆေးပြီးတော့အမွှေးနဲ့သာရေမွေးတွေပါရှိရေမွေးတွေပါကောက်ဖျမ်းလိုက်မယ်အမွှေးနဲ့သာရှိအမွှေးနဲ့သာကောက်လင်းလိုက်မယ်တနခါးလေးပါရောက်လင်းပလိုက်မယ်နော်တနခါးလေးရင်မှုတွေကောက်ဖြန်းပလိုက်မယ်ဗျာအဓိကအဲ့ကြောက်ခဲလေးကိုကျွန်တော်တို့လှသွားမွေးသွားအောင်လို့ပေါ့ဗျာโอเคဒါဆိုရင်ဒီကြောက်ခဲလေးမွေးသွားပြီတနခါးလေးလင်းပြီးလှသွားပြီဆိုလို့ရှိရင်ကျွန်တော်တို့တွေအဲကျွန်တော်တို့ဈေးဆိုင်နေသွားမယ်ဈေးဆိုင်နေသွားတဲ့အခါမှာကျွန်တော်တို့တွေကိုယ်ပပဆန်နေပြီးတော့မယ်သူကပပဆန်နေအန်းတော့မယ်ဆိုလို့ရှိရင်အဲ့ကြောက်ခဲလေးကိုခဏထုတ်ပြီးတော့အဲ့ကောင်တာပေါ်ခဏတင်ထားမယ်တင်ပြီးတော့ပတ်ဆိုင်နဲ့အံပတ်ဆိုင်နဲ့ယူမယ်ပြီးတခါပြန်ယူလာမယ်โอเคကိုကနောက်ထပ်ဝယ်စရာတွေရှိတယ်ဈေးတွေပါတွားစရာရှိတယ်ဈေးတွေပါထပ်ဝယ်စရာရှိတယ်ဥမာဆိုပါဆိုဘန်နေပါတွားစရာရှိတယ်ဥမာဘန်နေမှာငွေသွင်းငွေထုတ်တွေလုတော့မယ်ပတ်ဆိုင်နဲ့ထုတ်သွင်းလုတော့မယ်ခဏကြောက်ခဲလေးယူသွားမယ်ကောင်တာပေါ်ခဏကြောက်ခဲလေးတင်ထားမယ်ပြီးရင်ငွေသွင်းငွေထုတ်လုပြီးအဲကြောက်ခဲလေးတခါပြန်ယူထားမယ်โอเคကျွန်တော်တို့ပြီးရင်ဈေးတွေကြောင်းနေမှာခဏတွားမယ်ဈေးတွေကြောင်းနေမှာကိုတွားလို့ရှိရင်ပေါ့နော်ဈေးတွေကြောင်းနေမှာကိုခဏအလုပ်ကိစ္စနဲ့တွားလို့ရှိရင်ခဏအဲ့ကြောက်ခဲလေးကိုခဏထုတ်လိုက်မယ်ထုတ်ပြီးခဏတင်ထားမယ်ကြက်တွေနဲ့တင်လို့ရရင်နော်ကားပေါ်မှာတင်လဲရတဲ့ဆိုင်ကပေါ်တင်လဲရတဲ့ဘယ်ညမဆိုဘခဏတင်ထားလိုက်ပါတင်ထားလိုက်ပြီးတခါပြန်ယူလိုက်မယ်ယူလိုက်မယ်โอเคအဲ့လိုပဲလုပ်မယ်ကျွန်တော်တို့တွေတပတ်တိတိပေါ့နော်တပတ်တိတိတွားလေးရယူသွားမယ်လူစီးတဲ့နေရာတွေတွေ့ခဏတော့ပြန်ထုတ်ပြီးပြရမယ်ငွေတွေထုတ်သွင်းလုပ်တဲ့နေရာတွေငွေတွေရည်တဲ့နေရာတွေဈေးတွေဈေးအောင်တဲ့နေရာတွေမှာခဏထုတ်ပြီးတော့တင်မယ်တင်ရမှရှိရင်ကိုယ့်လက်ကကင်ထားပြီးတော့ဖွင့်ထားလိုက်ပေါ့ဗျာကိုယ့်လက်ကကင်ထားပြီးဒါကိုယ့်လက်ကကင်ထားလေးဒါမျိုးလေးလုပ်ပြတာလေးပေါ့ဒီထဲမှာကြောက်ခဲကိုအသေးလေးရကြီးလေးရနော်ဒီလိုအသေးလေးရကိစ္စမရှိပါဘူးအသေးလေးရတလုံးမှန်းသုံးပေးမှာနော်တလုံးမှန်းကိုတင်လိုက်မယ်အဲ့လိုပေါ့နော်တနင်္လာနေ့ကနေစပြီးတပတ်ပြည့်တဲ့နေ့ကြလို့ရှိရင်ကြပါပြီတနင်္လာနေ့စပြီးတပတ်ပြည့်တဲ့နေ့ကြလို့ရှိရင်ကျွန်တော်တို့ရဲ့ဒီမှာပေါ့နော်ကျွန်တော်တို့ရဲ့ဒီကြောက်ခဲလေးဒီရဲ့ဒီကြောက်ခဲလေးမှာသူ့မှာငွေတွေထုတ်သွင်းလုပ်တဲ့တက်တက်တွေရောက်နေပြီလူတွေစီကားတဲ့ရန်စီကားတဲ့ဓာတ်တွေရောက်နေပြီအဲ့လိုဓာတ်တွေရောက်နေဖို့အတွက်ကျွန်တော်တို့ကလူတွေစီကားတဲ့နေရာတွေကိုသူ့ကိုတည်သွားခေါ်သွားဖို့လိုတယ်ကိုသွားတဲ့နေရာတွေသူ့ခေါ်သွားဖို့လိုတယ်အဲ့လိုပေါ့ဗျာတည်သားခေါ်သွားမယ်ဖျားရဲပဲရှုပ်ကုန်မယ်ဆိုတဲ့အဲ့ကြောက်ခဲလေးကိုအဲ့ကလေးထဲပြီးရှုခိုးမယ်စသဖြင့်ပေါ့ဗျာကောင်းတဲ့နေရာတွေသွားမယ်ဖျားရဲပါတောင်းရင်သူ့ခေါ်သွားမယ်သူ့တည်သွားမယ်ဟုတ်ကဲ့တပတ်ပြည့်သွားပြီဒီဟာဒီစင်လေးကိုတနင်္လာနေ့စလုပ်မယ်တနင်္လာနေ့ပြည့်ပြီဆိုတာနဲ့ဟိုတနင်္လာနေ့နဲ့စလုပ်မယ်တပတ်ပြည့်ပြီဆိုတာနဲ့ကျွန်တော်တို့တွေအဲ့ဒီအပေါ်အဲ့ဒီကြောက်ခဲလေးပေါ်ကိုကျွန်တော်တွေဖျောင်းနေတိုင်းထွန်းမယ်အဲ့ကြောက်ခဲလေးပေါ်ကျွန်တော်ဖျောင်းနေတဲ့တိုင်းထုံးမယ်နော်ဖျောင်းနေတော့ဖျောင်းနေထုံးပြီးတော့ကျွန်တော်တို့ရွတ်မယ်ကာလာလေးရှိပါတယ်
โอเคอะซูจนเผ่งไหนจะทันท้วงมานะโอเคအဲ့လိုမျိုးလေးရတော့ပါပြီเนาะအဲ့လိုမျိုးလေးဒါတပတ်ပြည့်သွားရင်ဖျားစစ်မို့ထုံးလဲရတယ်ဆိုင်ရှိဇပွဲအိမ်ရှိဇပွဲကောင်တာတွေအမြင့်တနေရာလေးတင်ထုံးလဲရတယ်ဟွန်းအဲ့လိုတင်ထုံးပြီးရောမဲ့ကာဒါလေးရတော့ဒုခံတဏံလာဘံအေဟိအေဟိဆိုပြီး38ခေါက်ရွတ်မယ်အဲ့ဒီဖြောင်းနယ်လေးကြည့်ရွတ်မယ်ဒုခံတဏံလာဘံအေဟိအေဟိဆိုပြီး38ခေါက်ရွတ်မယ်မနက်တိုင်းပုံเนาะမနက်တိုင်းဖြောင်းတဲ့တိုင်းထုံးမယ်ဂါရာရွတ်မယ်ဒါဆိုလို့ရှင်အဲ့ဒီတပတ်တွင်းမှာပဲဥစားလက်လက်ပတ်တွေပေါ်များလာစေတယ်လူချစ်လူခင်တွေပေါ်များလာစေတယ်ဆိုင်ထဲကိုဇေယောင်းနေမိတ်ဆွေတွေကလူဝင်လူထွက်တွေလူတွေအမြောက်များရောက်လာစေတယ်ငွေတွေသင်းချင်းဝင်လာစေတယ်လူစီကားလာစေတယ်ပေါ့ဗျာငွေလုံးရင်းဝင်လာစေတယ်ငွေတွေစုလက်ပြုံးလက်ရောက်လာစေပါတယ်တကယ်ကိုလူကူရိုးရှင်းလို့လာတဲ့ဂံမီရငွေကိုကြောက်ခဲလေးပဲဖြစ်ပါတယ်တောင်းထားတဲ့ညီငယ်လေးလည်းအဆင်ပြေပါစေကျွန်တော်မေဆွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးလည်းအဆင်ပြေကြပါစေမေဆွေတို့မသိတာမရှင်းတာရှိနေကိုမမရေးခဲ့ပါမေဆွေတို့အဆင်ပြေတာရှိနေကိုမမရေးခဲ့မိခဲ့လို့ရပါတယ်မေဆွေတွေအားလုံးပဲငွေဝင်ကြပါစေစီရင်ကောင်းကြပါစေလက်ရွှင်ကြပါစေလူတန်းနိုင်ကြပါစေခင်ဗျာ